ရခိုင်ပြည်နယ်ကြောက်ပြူခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဦးတည်ဌာနလူမှုခြေပြုဘိုးဌာနကော်မတီစင်တာခန်းမှမှာရမန်နေ့နဲ့နှစ်ပိုင်းကပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဦးတည်ဌာနနဲ့ခရိုင်ဥပဒေရုံးတို့ပူးပေါင်းပြီးကလစ်လိုသမားပပျောက်ရေးအသိပညာပေးတော်ရှိုးကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါအသိပညာပေးတော်ရှိုးတွင်ကြောက်ပြူခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဦးတည်ဌာနမှလက်ထောက်ညီညွတ်မှုဒေါ်ခင်းယူနယ်ကတော်ရှိုးကျင်းပပြုလုပ်ရခြင်းရည်ရွယ်ချက်ကိုရှင်းလင်းပြောကြားပြီးခရိုင်ဥပဒေရုံးမှဥပဒေရရှိဦးဝင်းကြီးကကလစ်လိုသမားပပျောက်ရေးဒီနေ့ပတ်သက်ရယခုလိုပဲရှင်းလင်းပြောကြားထားပါတယ်ခင်ဗျာခလေးလို့တမန်ပပြရဲ့တဲ့ပြမှာတော့ဒီဂရဒငယ်ဥပဒေရအခွင့်ရခွင့်ပြုတဲ့သူအသက်အရွယ်ရှိတယ်အလုံးလုံးနိုင်တဲ့အလုံးအကဲအမျိုးအစားခန္ဓာကိုယ်ဖွံ့ဖြိုးမှုနောက်စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုတွေနဲ့ဟိုရှိတယ်အပိုင်းတူကစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုတွေနဲ့ထိခိုက်နိုင်တဲ့ဟိုအလုံးလုံးနိုင်တဲ့နဲ့နေတပ်ပြီးမှမူတည်ပြီးတော့ခွင့်ပြုတာရှိပါတယ်အလောက်ကိုလုံးနေရတဲ့စိတ်ပိတ်ဆရာတွေရဲ့နောက်ဖိစီးမှုတွေရှိတဲ့အလောက်တွေကိုလုံးနေရတဲ့ကလေးတင်ငယ်တွေကိုဟုတ်ပါလုံးရတဲ့အလောက်ကိုအလောက်သမားကလေးအလောက်သမားလို့ခေါ်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကလေးအလောက်သမားပတ်ပြောင်းနေပတ်သက်ပြီးတော့ပေါ့နော်ဥပဒေဆရာတို့ကပေါ့နော်ဥပဒေကနေထုတ်ပြန်ထားတဲ့ပြဋ္ဌာန်းချက်တွေသိရှိပါလေရှင်။ဥပဒေကလေးတငယ်ဥပဒေပြဋ္ဌာန်းတဲ့ဥပဒေ1950တခု၌မှာပြဋ္ဌာန်းတဲ့ကလေးတငယ်ဥပဒေတွေရှိပါတယ်။အဲဥပဒေရဆိုလို့ရှိရတဲ့ဆီလေး၌နဲ့အထက်ကိုမိတိအလောက်ယူမှာမှအလောက်တမဖြစ်နေလောက်ကန်ခွင့်မပြုပါဘူး။အသက်16နှစ်ဆိုလို့ရှိရင်တော့အသက်ဆီလေးနဲ့ပြည့်ပြီးတော့အသက်16နှစ်မပြည့်သေးဘူးဆိုလို့ရှိရင်ဒါကလေးလို့ခေါ်ပါတယ်။အသက်16နှစ်က16နှစ်ထိကိုတော့လူငယ်လို့သတ်မှတ်ထားပါတယ်တကယ်လို့အသက်ဆေးလေးနဲ့ပြေးပြီးဆေးကြောင်းနဲ့အတွက်မှာရှိမဲ့ကလေးတွေကိုအလုံးလုံးခဲ့မယ်ဆိုလို့ရှိရင်သစ္စာဆရာဝန်တွေဆရာဝန်တွေကအလုံးရှိလုံးနိုင်တဲ့ဆိုတော့ဆေးလေးမှထောက်ကန်စာတွေလိုအပ်ပါတယ်တကယ်လို့ဒီကလေးတွေကိုအသက်ဆေးလေးနဲ့ပြေးပြီးတော့အလုံးလုံးမယ်ဆိုလို့ရှိရင်တော့လေတနေ့ကို၄နာရီထက်ပိုခံရပါဘူးကဘာကူလာတမေကကလေးတွေငယ်အခွင့်အရေးဒီကလေးတွေငယ်မှာအခွင့်အရေးဆိုတာရှိပါတယ်ဟုတ်ကဲ့ပါဒီအခွင့်အရေးဆိုင်ရာကဘာကူလာသမေကကော်မရှယ်ဘာကလေးများရဲ့အခွင့်အရေးများကိုအကောင့်တွေပို့ဆောင်ရွက်ဖို့ကလေးများလူငယ်များအတွက်အကောင့်ဆုံးအကျိုးစီးပွားကိုဆောင်ရွက်ရန်ကလေးသူငယ်အခွင့်အရေးများကိုဥပဒေနဲ့အညီရရှိခံစားနိုင်ခွင့်ရှိပါတယ်။သူငယ်များရဲ့ဒီအလောက်ကန်လောက်ကန်ခြင်းနဲ့အဆိုးဝါးဆုံးပုံစံဖြင့်အလောက်ခန့်စီခြင်းနဲ့ပတ်သက်ပြီးတော့တော့မြစ်တီကလေးကိုမြတ်နောက်အဆိုးဝါးဆုံးပုံစံဖြင့်အလောက်ခန့်စီခြင်းတော်မဟုတ်အလုံးလောက်ကန်ခွန့်ပြုရှဲမပြုရနော်အလုံးလောက်ကန်နိုင်စွာရှိသည့်ကလေးများအသက်ဒီဆီလေးနိုင်အောင်တေမငေရအကေရွက်နိုင်ငံတော်၏ပညာရေးရမရှိရအခမဲ့မတည်မနေရပညာရေးစနိုက်တွင်တမတ်ထသောအသက်ဆီလေးနိုင်တဲ့မပေါ်ပါကကြောင်းနေသောကလေးများ၏အလုံးလောက်ကန်နိုင်သည့်အသက်သည်ထုံးထက်ပေါ်ရတမတ်ထသောအသက်ထက်မငေစေရအလောက်ယုံမှာစသဆိုင်မှာနော် KTV မှာအဲဒါမျိုးတွေလုံးနေတဲ့ဟာတွေရှိတယ်ဒါလေးပါပါလေးဆိုတော့ပဝန်ကျင်နေလဲဆိုင်ရင်လေပဝန်ကျင်ကပဝန်ကျင်ကဟိုမိဘကဆေးရပြီးခဲ့အလောက်သမောသာသမီများကိုခိုင်းစားတဲ့မိဘတွေလည်းရှိရဟုတ်ပါဆရာလေလို့ခိုင်းစားတဲ့မိဘတွေကိုတွေ့လို့ငါကလေးတို့ကဒီရာခွေကတောင်ဝါရှိရဲ့လူတွေကပူပေါင်းပြီးခဲ့ပေါ့နော်ဒီကလေးရဲ့ဟိုအခွင့်အလမ်းအတွက်ဟိုဘာလဲဆိုဟိုသူရဲ့ဟိုအတတ်ပညာပေါ့နော်သင်္ဟာအကြောင်းတခုခုမှာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီကလေးကိုဟိုပညာသင်လို့ရအောင်ပဲဖြစ်ဖြစ်မင်းတို့ဒီတာဝန်ကြီးကဝိုင်းဝန်းပြီးဟိုပန်ပူကူညီဆောင်ရွက်ပေးကြမယ်ဆိုလို့ရှိရင်ဒီကလေးတငယ်အလုပ်သမားဥပဒေကလေးသူအလုပ်သမားအနေနဲ့ပပျောက်လွှမ်းနိုင်တဲ့သဘောရှိတယ်ဟုတ်ကဲ့ပါဆရာနော်ကြောက်ဖူခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဦးတည်ဌာနအနေဖြင့်ပြည်သူများစာပေအသိပညာဘုဒ္ဓတူပွားစီအတွက်အွန်လိုင်းမှာတဆင့်ယခုလိုဒီပညာပေးဆွေးနွေးပွဲတော်ရှုများပြုလုပ်ခြင်း၎င်းဆဆောင်များဖြန့်ဝေရေးခြင်းနိုင်ငံဆဆောင်နှင့်ဓာတ်ပုံပြပွဲများပြုလုပ်ပြသပေးခြင်းတုဒ္ဒရတဆောင်ညွန်းများမိတ်ဆက်ခြင်းတို့ဖြင့်ကလေးများညံရည်ညံသွေးဖွံ့ဖြိုးလာစေရန်အတွက်ကြပြရွတ်ဆိုခြင်းပုံမြင်ပြောခြင်းစသည့်အစီအစဉ်များယခုထုတ်လုပ်ခြင်းစသည့်အသိပညာပေးအစီအစဉ်များကို Facebook ပေးမှတဆင့်ဝန်ဆောင်မှုများပေးရရှိကြောင်းသိရှိရပါသည်ဒီသတင်းကိုတင်ထုံးနှင့်ဖြိုးဝင်တို့ကပေးပို့ထားတာဖြစ်ပါသည်ခင်ဗျာ